Yeah. ကျောင်းပစ္စပေါ်ချင်းခင်ရတဲ့ဆိုရဲနာချမှုခမရတိခဲ့အဲ့လိုအလကလူကြောက်ချောင်းချစ်ကိုယုံကြည်မဲ့တွားခဲ့တဲ့ခမရရဲ့ဖြစ်ကုန်မစီမဆိုင်သနာမိခဲ့ကျွန်တော်ဟာစိတ်ကွန်းဆန်လုံးလို့ဘဲတော်မသိပါဘူးဗျာအဲ့ဒီစိတ်လိုင်းခဲ့ရဲ့ခတ်မှုလေးကြောင့်တအားဖိခဲ့ဒါကြောင့်အတားစီမဲ့မေတ္တာပူလောင်ရရဲ့လို့အစိုးတင်သွင်းရင်းချက်ထုတ်မဲ့သူကိုယ်တိုင်ကအများကြီးလွယ်တယ်ခမရရ